မင်္ဂလာပါကျွန်တော်တန်းတန်းလေးတက်ရောက်ဖြစ်တဲ့အတွက်အများကြီးဝမ်းသာပါတယ်ကျွန်တော်ဒီဗီဒီယိုလေးကတော့ကျွန်တော်သင်ငန်းစာလေးတွေဘယ်လိုလေ့လာရမလဲဘယ်လိုဒေါင်းလုဒ်ရမလဲဆိုတာလေးကိုပြောပြပေးမယ့်ဗီဒီယိုလေးပါဆောပိုင်းတော့ကျွန်တော်ဟိုတပ်ပုံလေးနဲ့ပြောပြပေးဖို့စီစဉ်ပေးထားပါတယ်ဒါပေမဲ့ဟိုဒေါင်းလုဒ်လုပ်ရတာနည်းနည်းလေးခက်ခဲရှိမှာဆိုလို့ကျွန်တော်ဗီဒီယိုလေးနဲ့အသေးစိတ်လေးပြောပြပေးပါမယ်အရင်ဦးဆုံးကျွန်တော်ကွန်ပျူတာနဲ့ဒီအင်တာနက်ကိုဝင်ထားဖို့လိုပါတယ်เนาะတကယ်လို့အင်တာနက်ကိုကတခါမှကွန်ပျူတာနဲ့မချိတ်ဘူးသေးဘူးဆိုရင်ကျွန်တော်တို့ဖုန်းနဲ့ချိတ်တဲ့နီလန်လေးဗီဒီယိုလေးကျွန်တော်ပို့ပေးပါမယ်လိုအပ်ရင်တော့ကျွန်တော်တို့လှမ်းပြီးတော့တောင်းပေးပါเนาะအဲ့တော့ကွန်ပျူတာမှာအင်တာနက်ရမယ်လို့ကျွန်တော်ယူဆပါတယ်အင်တာနက်ရပြီးသွားပြီဆိုရင်ကိုယ့်ရဲ့ကွန်ပျူတာထဲမှာရှိတဲ့ browser လေးတစ်ခုကိုဖွင့်ပေးပါเนาะ Chrome ပဲရှိရှိဒါမှမဟုတ်ဆိုကျွန်တော် Internet Download Manager ပဲရှိအဆင်ပြေပါတယ်เนาะအခုကျွန်တော်ဒီမှာတော့ Chrome ဆိုတာလေးဖွင့်လိုက်ပါမယ်ကွန်ပျူတာမှာကျွန်တော် Facebook application နဲ့မတုံးပါဘူး browser လေးနဲ့တုံးပါတယ်เนาะ browser လေးဖွင့်လိုက်ပါမယ်ပြီးသွားရင်အပေါ်ဘားလေးမှာwww.facebook.com ဒါလေးရိုက်ထည့်ပြီးတော့ဝင်လိုက်ပါမယ်เนาะ sorry ကျွန်တော်မြင်တာအောင်လေးပြပေးပါမယ်တကယ်လို့လေကိုကကွန်ပျူတာနဲ့ပုံမှန်တုံးနေကြဆိုရင်တော့ဒါလေးကပြပေးသားပါเนาะလွယ်ပါတယ်เนาะအခုကျွန်တော် download လုပ်တဲ့နေလေးပြောပြချင်လို့ပါအခုဒီမှာเนาะ www.facebook.com ကိုရိုက်ထည့်ပေးပါပြီးသွားရင် enter လေးခလိုက်ပါပြီးသွားရင်ဟိုကျွန်တော်တို့အကောင့်ကိုအကောင့်လေးကိုဝင်ပါပါเนาะဒီကတော့ကိုအကောင့်ကိုရိုက်ထည့်လိုက်လို့ရတယ်ပြီးတော့ရင် login လို့ရိုက်ထည့်လိုက် login လို့ဝင်လိုက်ပါเนาะပြီးတော့ရင်ကျွန်တော်ဒီပုံမှာ search box လေးမှာ KCC online class number 8ဆိုပြီးတော့ရိုက်ရှာလိုက်လို့ရတယ်ပြီးတော့ရင်ဒီမှာ exit page ပို့သွားလीเนาะတကယ်လို့ဟိုကျွန်တော်ဒီကနေတောင်းပြီးမရှာကြဘူးဆိုလဲကျွန်တော်ပေးထားတဲ့ link လေးတွေကနေနှိပ်ပြီးတော့ဝင်လို့ရပါတယ်เนาะဒါဆို TV ဒီ class လေးကိုတချင်နေလိုက်ပါမယ်ဒါဆိုကျွန်တော်တို့ပုံမှန် group ထဲကိုရောက်လာပြီเนาะပုံမှန်ဖုန်းနဲ့ဖုန်းနဲ့ကျွန်တော်တို့သင်ခန်းစာလေးတွေကလေ site လေးနည်းနည်းလေးခြုံလို့ရအောင်လို့ကျွန်တော် raw လေးနဲ့ခြုံပေးထားတယ် site လေးနည်းလေးတေးအောင်ရပြီးရင်ဟိုအားလုံးစုပြီးတော့တစ်ခါတည်း download လွယ်အောင်လို့ကျွန်တော် raw လေးနဲ့ခြုံပေးထားတယ်အဲ့တော့ဟိုဖုန်းနဲ့ download ရင်တော့နည်းနည်းလေးအခက်အခဲရှိနိုင်ပါတယ်เนาะအခုကျွန်တော်တို့ announcement ဆိုတဲ့ထည့်ကိုသွားပေးပါသင်ခန်းစာတွေအကုန်လုံးကကျွန်တော်တို့ဒီသင်ခန်းစာလမ်းညို announcement တွေမှာအားလုံးတင်ပေးမှာ update လုပ်ပေးမှာဖြစ်တဲ့အတွက်ဟိုတခြားသင်ခန်းစာတွေကိုသွားပြီးတော့ကြည့်စရာမလိုဘူးเนาะဟိုပုံမှန် discussion တွေမှာတော့သင်ခန်းစာတွေကကျွန်တော် daily တင်ပေးသွားမှာဖြစ်တဲ့အတွက်ဟို day 1 day 2 day 3 dia လေးတွေကအစင်လိုက်ဒီပုံမှာလာပြီးတော့တက်နေလိမ့်မယ်အဲပြီးရင်တယောက်ယောက်က comment လုပ်လိုက်တာနဲ့ comment လုပ်လိုက်တာနဲ့အပေါ်တက်လာမှာဖြစ်တဲ့အတွက်ဟိုအောက်က day 8 to 9တော့လည်းအပေါ်ရောက်နေမှာဒီမှာတော့အစင်လိုက်ဖြစ်မှာမဟုတ်ဘူးဒါတွေအားလုံးကိုကျွန်တော်ကအစင်လိုက်ဖြစ်အောင်လို့ဒီ announcement တွေမှာသွားပြီးတော့စုပေးထားမှာဟို group တွေအားတခြားနေရာတွေသွားကြည့်စရာမလိုဒီ announcement တွေဝင်ပြီးတော့ဒီသင်ခန်းစာလမ်းညွှန်းလေးကြည့်လိုက်တာနဲ့အကုန်လုံးအဆင်ပြေပါတယ်เนาะစီမောစွာလေးနေလိုက်ပါမယ်ဒီနေရာတော့ကျွန်တော်က day 1ဒီနေ့မှစမှာဖြစ်တဲ့ day 1 link လေးပဲရောက်လာတင်ပေးထားတယ်နောက်နေ့ဆိုရင်တော့ day 2 day 3 day 4ပေါ့เนาะအဲ့တော့ down မှာ day 1ဆိုတာလေးကိုနေပေးပါအဲ့ဒါ day 1သင်ခန်းစာလေးရောက်လာပါလိမ့်မယ်เนาะအော်ဒီတက်မှာတော့ diet ကြီးလို့မရတော့ဘူးဟိုdiet ကြီးတခါတည်း download လွှင့်အောင်လို့ကျွန်တော်တို့စီစဉ်ပေးထားပါတယ်เนาะဟိုအရင် class တွေကတော့ကျွန်တော် diet တင်ပေးထားလေးရှိတယ်ဒါပေမဲ့ဒီ class ကတော့ lesson လေးလည်းနည်းနည်းများတာရယ်ပြီးရင် diet ကြီးရယ်ဆိုရင် quality facebook က quality short ချတယ်လीအဲ့တော့ဟို facebook မှာတင်တာ quality တိတ်မကောင်းဘူးဒါကြောင့်မလို့ကျွန်တော်တို့တကယ်သူ original quality အတိုင်းရအောင်လို့ကျွန်တော်တို့ဒီမှာ link လေးပေးထားပါတယ်เนาะအဲ့ link လေးကနေ download ပြီးတော့တစ်ချက်လေးလာပေးပါအာ download လုပ်ဖို့အတွက်ဆိုရင်ဒီ link လေးကိုတစ်ချက်နေလိုက်ပါday 1အတွက်เนาะနောက်တစ် day 2 day 3 line လဲဒီပုံစံတိုင်းပဲသွားမှာပါအတူတူပါပဲเนาะ day 1လောက်တန်ရပါပြီဒါဆိုရင် day 1ဆိုရင်ဒီ link လေးကိုတစ်ချက်နေလိုက်ပါမယ်အဲ download လုပ်ဆရာနေရာလေးရောက်လာပါလိမ့်မယ်ပြီးတော့ရင်ကျွန်တော်ဒီဘက်မှာညာဘက်မှာ download ဆိုတာလေးကိုနေပြပါเนาะဒီနားတွေမှာဘာတွေဖြစ်လက်တက်လဲဆိုရင်တချို့ set တွေမှာ internet download manager line zinc ပြုတ်နေတာတွေအဲ့ရှိနိုင်ပါတယ်เนาะတကယ်လို့ဒီ chart မှာတစ်ခုအရာလေးအခက်ခဲလေးရှိရင်ကျွန်တော်တို့ messenger group လေးကနေလာပြီးတော့အချင်းလမ်းမိလို့ရပါတယ်เนาะအာဒါဆိုရင် download ဆိုရဲခလုတ်လေးကိုတစ်ချက်နေလိုက်ပါမယ်ဒါတော့ကျွန်တော်လက်ရှိဒီ computer မှာ account နေအများကြီးဖွင့်တာလေဒါတွေမေးရပါเนาะတကယ်လို့ဟိုကိုယ့်ရဲ့ computer မှာ account တစ်ခုတည်းဝင်ထားရဆိုရင်တော့ဒီနေရာလေးမပေါ်တော့ပါဘူးเนาะပုံမှန်ပေါ်လာရဆိုလဲ continue ဆိုတာလေးကိုနေပေးလိုက်ရပါပြီဒီတော့ download anyway ပါเนาะ file ကတကယ်မူလက300 MB 380ကျော်ပါတယ်အခုကျွန်တော်ချုပ်ပေးထားတဲ့အတွက်196ပါเนาะချုပ်တာ raw နဲ့ချုပ်ထားတဲ့အတွက် quality မကြပါဘူးသုံးငန်းနေကြမှာပြန်ပြီးချအောင်ပါပဲเนาะ download anyway ဆိုတာလေးနေပြအောင်ပါပဲဒါလေးနေလိုက်ပါเนาะ
ဒါလေးနှိပ်လိုက်ပြီဆိုရင်သူခဏလေး file scan လေးလုပ်တယ်ပြီးတော့ရင် download ဆိုတဲ့နေရာလေးဒီ developer လေးအောက်လေးမှာကြာလာပါလိမ့်မယ်နော်ဒါဆိုဒီမှာအာ download လုပ်နေပြီဆိုတာလေးပြောပြတယ်အဲပြီးသွားပြီဆိုရင် download ပြီးသွားပြီ complete ဖြစ်သွားပြီရက်သွားပြီ layer လေးရက်သွားပြီဆိုရင်ကျွန်တော် control ရဲ့ G ရဲ့နှိပ်လိုက်လို့ရတယ် control ရဲ့ G เนาะ HITK ရဲ့ G control ရဲ့ G ရဲ့နှိပ်လိုက်ပါဒါဆိုရင်ဒီမှာ download လုပ်ထားတဲ့နေရာ download လုပ်ထားတဲ့ list လေးဒီပုံမှာလာပြီးတော့ပြန်ပေးပါလိမ့်မယ်เนาะဒါလေးခဏလေးဆောင်းလိုက်ပါမယ် site နဲ့ net ကြီးရဲ့အတွက်ဟို line နဲ့နေရဲဆိုရင်တော့နည်းနည်းတော့ဆောင်းအောင်ပါလိမ့်မယ်ပုံမှန်10မိနစ်လောက်ဆိုရအောင်အခုကျွန်တော်တို့ဒီမှာတော့5မိနစ်လောက်ပဲကြာပါတော့เนาะအရင်တော့မကြာပါဘူးဟိုဒီဒီဒီ site လေးပြည့်သွားပြီဆိုရင်အဲဒီ channel လေးမှာ open ဆိုတာလေးပေါ်လာတယ်ခဏလေးเนาะဒါလေးပြီးသွားရင်ဒီမှာကျွန်တော်တို့ show in folder ဆိုတာလေးပေါ်လာပါလိမ့်မယ်เนาะ show in folder ဆိုတာလေးကိုတစ်ချက်နှိပ်လိုက်ပါမယ်ဒါတော့ပုံမှန် download လုပ်နေချင်သူဆိုရင်တော့ဒါလေးရရင်းနှီးပါလိမ့်မယ်เนาะတကယ်လို့ခုမှစပြီးတော့ download လုပ်မှဆိုရင်တော့ဟုတ်လုံးမဲ့သူတွေအတွက်ကျွန်တော်ဒါလေးကိုအသေးစိတ်ဒီတေးလေးပြောပြပေးပါတော့။အာဒီဗီဒီယိုသူတွေအတွက်နည်းနည်းလေးသိခံပေးပါ။အခုဒီမှာကျွန်တော် download ရောက်လာပြီ A1 raw file လေးနော်။ Open folder ဆိုတာလေးကျွန်တော်နှိပ်လိုက်တယ်နော်။ဒါလေးကနှိပ်လိုက်တခါတချို့ကျတော့လေ internet download manager နဲ့ download တာရှိတယ်။ဒီ software လေးနဲ့ download တာရှိတယ်။အဲ download manager လေးတက်လာပြီတခါလေးနှိပ်ပြီးတော့ဟိုရောက်သွားပြီဆိုရင်ရောက်သွားပြီဆိုရင်ဒီထဲမှာသွားကြည့်ရအောင်ဒီထဲသွားကြည့်ပြီးတော့အဲရောက်လာတဲ့ complete ဖြစ်သွားတဲ့ file လေးပေါ့ right click နေ open folder အတူတူပဲเนาะဒီထဲပဲရောက်လာမှာပဲရောက်လာပြီဆိုရင်ကျွန်တော်တို့ဟိုနည်းနည်းလေးဟိုနောက်နေ့တွေလည်းထပ်ပြီး download มาဖြစ်တဲ့အတွက်နည်းလေး season ကြာသွားအောင်ကျွန်တော်ဒီ file လေးကို cap လုပ်လိုက်ပါမယ်ရွှေ့လိုက်ပါမယ်เนาะ cap လုပ်ပြီးတော့ဒီထဲရွှေ့လဲရတယ်တခြားတနေရာပဲနေရာရွှေ့ရကျွန်တော်ဒီထဲပဲ ဒီ folder လေးပဲကျွန်တော်တင်လိုက်ပါမယ်ဒါလေးကို right click နေ cap ဆိုတာဖြည့်လိုက်တယ်ပြီးတော့ new folder လေးစောင့်လိုက်တယ်ဒီတော့ကျွန်တော် KCC class x ဆိုပြီးတော့နာမည်ပေးလိုက်တယ်เนาะဒီ ID folder လေးတွေဝင်လာပါမယ်เนาะပြီးတော့ရင် right click နေပြီးတော့ရင် paste folder လေးနေပြီးပါဒါဆိုရင်ခုနကတော့အပြင်မှာ download ထားတဲ့ file လေးကဒီထဲကိုရောက်လာပါပြီအဲဒီချက်မှာကျွန်တော်တို့ဒါလေးကို right click နေ extra here ဆိုပြီးတော့ဖြေချပေးပါမယ်เนาะဒါလေးကိုညာ click နေ extra here raw file လေးကိုဖြေရပါเนาะနောက်ထပ်ကျွန်တော်တို့တခြား internet က download လုပ်တဲ့ raw တွေနဲ့ချုပ်ထားရဆိုရင်ဒီ file လေးပြန်ပြီးတော့ဖြေချလို့ရပါတယ်ဒီကလေးလေးဒီ file လေးက raw ဆိုမပေါ်ဘဲနဲ့ unknown လို့ပေါ်နေတယ်ဆိုရင် page messenger လေးမှာတစ်ချက်လောက်လာပြီးတော့မေးပေးပါအာဒါဆိုရင်ကျွန်တော် raw software လေးတွင်းဖို့လိုတာဖြစ်လိမ့်မယ် raw software လေးကျွန်တော်ပို့ပေးပါမယ်เนาะဒါဆိုရင်အာ extra here ဆိုလေးနေလိုက်ပါမယ်เนาะဒါဆို D1 ရောက်လာပါပြီ D1 file လေးဖွင့်ချလိုက်လို့ရပါပြီဒီအနေစပြီးတော့လေ့လာမယ်ဆိုရင်ကျွန်တော်တို့ဟိုဗီဒီယိုဖိုင်လေးတွေအနေစပြီးတော့ကြည့်ပါမယ်เนาะဒီမှာဗီဒီယိုဖိုင်လေးရှိရယ်1 2 3 being 4ဒီနေ့အတွက်လေ့လာမှာဒီဗီဒီယို၄ခုရှိပါမယ်เนาะဟိုတရက်တည်းပြီးလဲအဆင်ပြေတယ်တကယ်လို့ကိုယ်ကမအားလို့ဟိုနည်းနည်းချင်းခွဲပြီးတော့လေ့လာမယ်ဆိုလဲအဆင်ပြေပါတယ်เนาะနောက်နေ့မှာလဲကျွန်တော်ဒီလို link လေးတွေ A4 folder လေးတွေကျွန်တော်တင်ပေးမှာပါကိုအားတဲ့ချိန်အဆင်ပြေတဲ့ချိန်မှာဝင်လေ့လာလို့ရပါတယ်ဒါကတော့ကျွန်တော် note keyboard တွက် PDF file မှာဒီတော့အင်တီယာလေးတွေကတော့လေ့ကျင့်မှုအတွက် lesson file လေးတွေပါเนาะ။ဒါလေးတွေတော့ဖွင့်ကြည့်စရာမလိုသေးဘူး။အရင်ဆုံးကျွန်တော်တို့ဒီ video lesson လေးကြီးကြည့်လိုက်ရင်နားလည်သွားမှာပါเนาะ။ video ထဲမှာကျွန်တော်ကလေ့ကျင့်ရလို့ပို့တော့ပဲ file ရှိပါတယ်။ဘယ် note ကိုကြည့်ပါဒီလိုပုံစံမျိုးလေးပြပြပေးထားပါပါเนาะ။ဒါက day 1ပါเนาะ။ day 2ကျတော့လေဒီနောက် folder လေးရောက်လာမယ်။ day 2ကျတော့လေဒီထဲကိုလာတဲ့ raw ဖြည့်ပြီးတော့ဆက်ပြီးတော့လေ့လာပါအောင်ပါပဲเนาะ။တကယ်လို့ဟို data မှာ download application ဖြစ်စေတကူဟိုတည်ကျင်တာပဲဖြစ်စေကျွန်တော်တို့ messenger group လေးကနေလာမိလို့ရပါတယ်เนาะ messenger group ကခဏလေးเนาะကျွန်တော်ဝင်တာလေးပြပေးပါမယ် messenger group ကကျတော့ကိုယ့်ရဲ့ messenger လေးကနေသွားမှာပါเนาะကျွန်တော်တို့ဒီမှာ messenger group plus number 1က messenger group လေးတည်တန်းရှိတယ်အဲဒီ group လေးကနေလမ်းပြီးတော့တည်ကျင်တာလေးရှင်းလမ်းမိလို့ရပါတယ်အလေးပေါ့နော်ဒီကနေရိုက်ချလိုက်လို့ရတယ် class a exact dashboard ဒါလေးတော့အားလုံး join ပြီးထားမယ်တင်တယ်တကယ်လို့မ join ရသေးဘူးဆိုကျွန်တော်တို့ page messenger လေးရလာပြီးတော့မြေပြပါတင်ကန်းသားနဲ့ပတ်သက်ပြီးတော့အခက်အခဲလေးတွေရှိရင်ဒီ crew ထဲမှာဆွေးနွေးလို့ရတယ်တကယ်လို့မှကိုယ့်ရဲ့လုပ်ငန်းနဲ့ပတ်သက်ပြီးတော့ဟိုတည်တံ့ပေါ့နော် private ဆွေးနွေးချင်တာရှိရင်ကျွန်တော်တို့ရဲ့ account တို့မဟုတ် page messenger လေးကိုလည်းလမ်းမိလို့ရတယ်ကျွန်တော် account လေးတိုင်းမေးလမ်းမိလို့ရတယ်ကျွန်တော်ရဲ့ account မှာ
ဒီလောက်ဆိုရင်တော့အားလုံးဒေါင်းလုဒ်အဆင်ပြေလောက်မယ်လို့ရတယ်။ပြီးသွားရင်နောက်တစ်ခုကျွန်တော်ရဲ့ page မှာဆင်ကြအောင်လဲလမ်းမေးလို့ရတယ်။ဒီ page ကိုနော်ဒါတော့ဟိုတိုက်ရိုက်တိုက်တယ်ပေါ့နော်group ထဲမှာမမေ့ချင်ဘူး။ဟိုတိုက်တယ်လမ်းမေးချင်တယ်ဆိုလို့ကျွန်တော်မေးလို့ရတယ်။ဒါမှမဟုတ်သင်ခန်းစာနဲ့ပတ်သက်ပြီးတော့ဒီတိုင်းအားလုံးမြင်လို့ရတယ်ဟာဆွေးနွေးလို့ရတယ်ဟာဆိုရင